လူ့ဓမ္မလူဝိမှုကြီးကြပ်ရေးနယ်ပြည်သူ့အင်အားဝန်ကြီးဌာနကတရားဝင်လုံခြုံရေးနဲ့ပြည်ပလုံခြုံရေးရှာဖွေရေးအေဂျင်စီတွေကိုတရားဝင်အာမခံချေငွေ7,350ကနေ7,500ထိတိုးမြင့်ကောက်ခံသွားမယ့်အစီအစဉ်တွေရှိနေတဲ့ပေါ့အေဂျင်စီတွေကအာမခံချေငွေတိုးကောက်ရုံနဲ့ပြဿနာတွေဖြေရှင်းနိုင်မှာမဟုတ်ဘူးဥရီနီဥရီနဲ့သာထိန်းချုပ်ရမှာဖြစ်တယ်လို့ပြောဆိုလိုက်ပါတယ်ဖေဖော်ဝါရီ2ရက်နေ့ကရန်ကုန်မြို့ဗဟန်းမြို့နယ်ယူစနာဟိုတယ်မှာကျင်းပတဲ့မြန်မာပြည်ပလုံခြုံဝန်ဆောင်မှုလုပ်ငန်းရှင်များအဖွဲ့ချုပ်လုပ်ငန်းညှိနှိုင်းစည်းဝေးမှာပြည်ပလုံခြုံအေဂျင်စီတွေကအခုလိုပြောဆိုခဲ့တာပါအဲ့တော့ဝေးကြီးတဲ့ထိန်းချုပ်စီးမြစ်စီကလည်းပြီးတော့တော့နောက်တော့ဘလို့အရေးယူမလဲသူဒီလို6လတနေ့အရေးယူမလဲအားရရသမှပိတ်ဒါဆိုပြရရသမှဒါသာလေးပစ်တံမှာပါလားငွေတံပါလားမယ်အဲ့ဥမာဟိုပြအေးရတဲ့တမ်းဘယ်လိုပြစ်နိုင်မှာကြောက်မှာဒါလို့လည်းထိတ်ကြုံတာ။ဒါပြင်ပြည်ပလုံခြုံရေးအေဂျင်စီတွေအနေနဲ့ငွေကျပ်3,500ပေးဖို့အခက်အခဲတွေရှိနေတာဖြစ်ပြီးအခုလိုတိုးမြင့်ကောက်ခံလိုက်ပါကလုပ်ငန်းလုပ်ငန်းသူတွေအနေနဲ့တရားမဝင်လုပ်ငန်းမှုတွေရှိလာနိုင်တာပါ။အဲ့လိုလိုက်စင်ကြီးတိုးမြင့်လိုက်တဲ့အတွက်အေဂျင်စီနေရာနှီးပါလက်မှတ်ရေးထိုးထားတဲ့ကန့်ကွက်လာတွေကိုသက်ဆိုင်ရာဝန်ကြီးဌာနတွေကိုတင်ပြသွားမှာဖြစ်ပါတယ်။ကျွန်တော်3,500ကမကောက်တင်ဘူးမဖြစ်တင်ဘူးအေဂျင်စီရဲ့စာနာရ3,500ကပေးဖို့အခက်အခဲရှိတယ်ဆိုတော့ကျွန်တော်သက်ဆိုင်ရာတာဝန်ရှိပုဂ္ဂိုလ်တင်ပြတော့မှာဖြစ်ပါတယ်။ပြည်ပကိုအလို့တမောင်းပို့ဆောင်နေတဲ့ license ရ agency 260ရှိပြီးအရင်ကအာမခံကြီးတွေကို7,300ကနေ7,350တိုးမြင့်လာခဲ့တာဖြစ်ပြီးလက်ရှိအစိုးရလက်ထက်မှာ7,500ရှိနေတာဖြစ်ပါတယ်ရှင်။